ါတွေကိုလဲလာခဲ့ကြတန်ရုံးစီတွေနဲ့တယောက်ကိုတယောက်တွဲတာခဲ့သမျှညာအလုံးတင်ခါရတနေ့ကြတော့ဖယ်ခွာခဲ့ကြမင်းတို့ပြောပြောနေတဲ့ချစ်စစ်ဆိုတာဘယ်မှလဲကွာလက်တီတွဲလိုက်အသေးတွေကိုခွဲလိုက်ကြကိုလေးပြူတချင်းတဲ့ကလို့ဘဝဆိုတာအမဲလိုက်ကကံပါတလောက်ပဲတယောက်နဲ့တယောက်စုံကြတာတေခွဲလာရှင်ခွဲလာတနေ့နေ့တော့ကြုံရမှာတငယ်ချင်းမိတ်ဆွေစစ်ဆိုတာရှိလို့လားငါเจ้าမင်းသိကျင်နေဆိုမင်းเจ้าမင်းရောသိလို့လားတိတ်ကเจ้าတွေပြန်စင်းစားရင်ရင်နာနေခဲ့သမျှနောက်ကျောကဓာချက်တွေကြောင့်ပညာတွေလည်းရလူဆိုတာမှားမကင်းဘူးလူတိုင်းတခါတော့မှားခဲ့ကြမှာအာလုံးကိုဘွားနဲ့ကိုလန်းကိုသွားတဲ့ခဏတာမင်းရဲ့ခန္ဓာကိုယ်လည်းမင်းတနေ့တော့ထားခဲ့ရမှာမင်းနေတဲ့ကဘာကြီးကိုလည်းမင်းတနေ့တော့ထားခဲ့ရမှာတစ္ဆာပေါကြတဲ့အတွဲတွေပို့ပြီးများလာတယ်တစ္ဆာပေါကြတဲ့အိမ်အောင်ရေးတွေပို့များလာတယ်မင်းတို့နဲ့ပတ်သက်မိတဲ့နောက်ဆုံးငါပဲမှားပါတယ်တန်ရာတွေရတဲ့အပြင်ပညာတွေလည်းရပါတယ်ဖြတ်တန်းငယ်ဘွားတလျှောက်ဟာတကယ်တမ်းဆိုခဏတာပဲအဲ့ဒီခဏတာမှာတန်ရုံးစင်နေမှသာချင်းတစ်ချိန်ကချစ်ခဲ့ဘူးတဲ့သူတွေမရှိပါနားမှာလဲလူတိုင်းလူတိုင်းကကိုလန်းကိုသွားမှာပဲလူတွေရဲ့အကြောင်းချင်းကိုသင်ကြားရင်ထာနတ်ခဲ့လူဖြစ်လာတဲ့အဓိကအကြောင်းရင်းပါအတွက်လေကျုံမကောက်ချစ်တဲ့မင်းတို့စငါရှက်တယ်အတိတ်ထက်ရေးကြီးတာပြစ်ဆုံးပန်တဲ့အနာဂတ်ပဲပြီးတာတွေပြီးခဲ့ပြီအတိတ်ကိုတိတ်မထားဝေထက်ပို့ပြီးရေးကြီးတာလူရဲ့တိတ်ခါတရားငါမှဘာမှမရှိတဲ့ချိန်မင်းတို့အလုံးပြစ်ခွာသွားဝင်နဲ့ပြီးပြီးဝယ်လို့မရတာစစ်မှန်တဲ့မြစ်တာတရား